အိုက်နေလေကင်းတစ်ခုမှာပေါ့ကောင်လေးတစ်ယောက်ကသူ့ရဲ့ကိုယ်ပိုင်ဘူးလေးတစ်ခုအင်းဆက်အကောင်လေးတွေကိုစုထားတဲ့ဘူးလေးတွေကနေအင်းဆက်အကောင်လေးတစ်ကောင်ကိုထုတ်ယူလိုက်တယ်လက်တစ်ချောင်းခြေတစ်ချောင်းကိုဆွဲကင်ဖြုတ်ပြလိုက်ပါတယ်ထို့အချိန်သူ့ရဲ့အနားကိုလူပြက်ဝစ်စုံတဲ့လူတစ်ယောက်ကဟိုက်ကောင်လေးပါလို့ဆိုပြီးကြောက်စရာအပြုံကြီးနဲ့ချင်းကပ်လာပါတယ်ကောင်လေးကရုတ်တရက်ကြောင်သွားရတယ်တို့ပေမဲ့မကြောက်လန့်သွားတဲ့အပြင်ပြုံးသွားပြီးတော့မင်းတကယ်ရောက်လာတာပဲဆိုပြီးဝမ်တာအားရပြောလိုက်တော့ဂျိုကာတယောက်အနေငယ်ကြောင်သွားရတယ်ဘာမှပြန်မပြောနိုင်ခင်မှာကောင်လေးကငါမွေးနေ့အတွက်ဖြောပြေးပေးဖို့အဖေကလွတ်လိုက်တဲ့လူပြတ်မလားဆိုပြီးပျော်ရွှင်စွာမေးလိုက်ပြန်ပါတယ်ဒါနဲ့ပဲဂျိုကာကမင်းဖေဆိုတာအီမီလီယိုလားဆိုပြီးမေးလိုက်တော့ကောင်လေးကဟုတ်ကြောင်းဖြေတယ်ဒါဆိုရင်ဂျိုကာလာတဲ့နေရာကမှန်နေခဲ့ပါပြီဆိုကောင်လေးစကားမဆက်မင်းကဒီလိုပဲမွေးနေ့မှာအကောင်ငယ်လေးတွေကိုခြေတွေလက်တွေဖြုံနေကြလားဆိုပြီးမေးလိုက်တော့ကောင်လေးကအနေငယ်ကြောက်လန့်သွားရတယ်တို့ပေမဲ့ဂျိုကာကငါကော join လို့ရလားပါလို့ရလားဆိုပြီးမေးလိုက်တော့ကောင်လေးကပျော်ရွှင်သွားရပါတယ်ရတာပေါ့လို့ပြောရင်သူတို့နှစ်ယောက်ကဘူးထဲမှာရှိနေတဲ့အကောင်လေးတွေကိုအတူတူနှိပ်စက်နေကြပါတယ်ထုံးစံအတိုင်းဂျိုကာကတွေးဆိုးခြင်းပြီးကောင်လေးဒီအကောင်လေးကိုတပ်ပစ်လို့ရလားမင်းကတပ်ပစ်လားဆိုပြီးတော့မေးလိုက်တော့ကောင်လေးက no အကောင်တိုင်းကိုတော့မတပ်ဘူးဘူးထဲကနေပြီးတော့ထွက်ပြေးဖို့ကြိုးစားတဲ့အကောင်တွေကိုမှတပ်ပစ်တာတပ်ပစ်လိုက်ရင်ပျော်ဖို့မကောင်းတော့ဘူးလေစောလို့မရတော့ဘူးလေဆိုပြီးတော့ပြောလိုက်တော့ဒီကလေးကိုဂျိုကာကိုရိုင်းကတော့မှလေးစားသွားရတယ်မင်းအတွေးခေါ်တွေကိုတော့ငါကြိုက်ပြီးငချွေဒါနဲ့ပါတီကောမစတေးဘူးလားငါတောက်ချင်နေပြီဆိုပြီးပြောလိုက်တော့ကောင်လေးကစာပြီးနေပြီတနားရီတောင်မှရှိနေပြီဘယ်သူမှလည်းမလာပါဘူးဗျာဆိုပြီးဝမ်းနဲ့စိတ်ညစ်စွာနဲ့ပြန်ဖြေလိုက်ပါတယ်ဘာလို့မလာကြတာလဲကွဂျိုကာကမေးတော့သူတို့ကငါ့ကို freak တယောက်ငကြောင်တယောက်ဆိုပြီးတော့တတ်မှတ်ကြတယ်ထင်ကြတယ်ဆိုပြီးကောင်လေးကပြန်ဖြေလိုက်ပါတယ်သူတို့အမားလည်းမဟုတ်ဘူးလေငနဲလေးရဲ့စော့စရာကခြေပြက်လက်ပြက် insect တွေကိုသူပေမဲ့ဂျိုကာကတော့အဲ့လိုမထင်ဘူးထို့သူတွေကိုစိတ်တောင်မှစိုးသွားသေးတယ် what seriously တကယ်ကြီးလားကွမင်းကစိတ်ဒဏ်ရာတွေကိုဘူးတပူလိုက်ရထားတဲ့အပြင်လူတွေရဲ့ဝေဖန်ရှောင်ဖယ်ခြင်းကိုပါခံထားရတာလားဆိုပြီးပြောပြလိုက်ပါတယ်အဲ့ဒါကဂျိုကာအပေါ်မှာလဲဓာတ်ရိုက် reflect ဖြစ်စေတဲ့ရောင်ပြန်စေပါတယ်ဘဝတစ်ကွေ့မှာယူသွားတဲ့အယူတယောက်ကိုလူတွေကကူညီမဲ့အစားဝေဖန်ကြတယ်နှိမ်ကြတယ်ကန်ကြောက်ကြတယ်ရန်ပြုတ်ကြတယ်ကြောက်ရွံ့ကြတယ်ဒီတော့ဂျိုကာကငိုနေတဲ့ကောင်လေးအနာကိုအသာကပ်ပြီးမင်းကငါလိုဝက်ချက်တစ်ခုပြောပြမယ်ကွာလူတိုင်းကတယောက်တစ်မျိုးစီယူနေကြတဲ့ငကြောင်လေးကြီးပဲတချို့ကဒါသူတို့ဘသူပါဆိုတာကိုဖော်ပြဖို့အတွက်ကြောက်လို့ဖုံးထားကြတာငါတို့တော့မပါဘူးလေငါတို့ကပွင့်လင်းလင်းပဲငါတို့မှခြေပြက်လက်ပြက် insect တပူးတော်မှရှိသေးတယ်ဆိုပြီးအားပေးလိုက်ပါတယ်အပြီးမှာမင်းရဲ့အဖေကအရေးကြီးကိစ္စတွေဆိုမေးတတ်တယ်အခုလဲဖိတ်စာတွေပို့ဖို့အတွက်မေးနေတာဖြစ်မဲ့ကောင်းလေးအိမ်ထဲဝင်နေကွာရေမိုးချိုးပြီးတော့ပြင်ဆင်ထားလိုက်ဘာမှမပူနဲ့ငါလူတွေကိုလိုက်ဖိတ်ပေးမယ်ဆိုပြီးအပြုံးတစ်ခုနဲ့ပြောပြလိုက်ပါတယ်သူကနင်ဂျာတွေရဲ့အိမ်ကိုကန်ဖွင့်ပြီးတော့ဝင်လာတယ်ဖေးရဲ့ခေါင်းကိုတနက်နဲ့ထောက်ထားလိုက်ပြီးလန်ထိတ်ကစာဂျီယိုဆိုတဲ့ကောင်လေးကိုတီးလာခဏနေမွေးနေ့ပါတီရှိတယ်ပြင်ဆင်ပြီးတော့တမျိုးလုံးခေါ်လာခဲ့ပြောပြီးဖိတ်ခေါ်လိုက်ပါတယ်အချို့မိသားစုတွေကြတော့မလွယ်ပါဘူးလိုက်ရောညီထွေးမှုမရှိဘူးအချိုးမပြေချင်ကြဘူးဒီတော့ဖေးကိုခေါင်းကွဲသွားအောင်အနှဲငယ်တီးလိုက်တော့မှကြောက်အားလန့်အားနဲ့လက်ခံကြတယ်တချို့ကောင်မလေးတွေကိုကြောက်နင်တို့ရဲ့ကြောင်ကိုတပ်ပြစ်မှာတော့ဆိုပြီးကြောင်လေပင်းညစ်ချိန်ချောက်ရတာမျိုးရှိတယ်မစီမဆိုင်ရက်ကွက်ထိတ်ကစကိတ်ကွင်းမှာစကိတ်စီးနေတဲ့ပန်းကောင်လေးတယောက်ကိုတော့မှဟေးအောင်မင်းညင်းညစ်ပတ်မလားနဲ့ရေမိုးရင်ချိုးပြီးရင်တော့မင်းရဲ့အကောင်းဆုံးအယုတ်တွေကိုလက်ဆောင်လို့ထုတ်ပိုးပြီးတော့ပြေးလာခဲ့လို့လေပင်းညစ်ချိန်ချောက်ရပြန်တယ်သူကဖွယ်ဖွယ်ရရဖြစ်အောင်ဗဒေးကိတ်တွေကောမုတ်တွေကောအေးတွေကောကိုပါဓမြတိုက်လာခဲ့သေးတယ်လွယ်တော့မလွယ်ပေမဲ့နောက်ဆုံးပါတီစားတဲ့အချိန်မှာတော့လူစုံတက်ဆုံအပြုံးနေနဲ့ပတ်တီးတွေနဲ့ Happy Birthday တခြင်းဆိုနေကြပြီဆိုတာကိုမြင်လိုက်ရပါတယ်ခဏနေတော့ညရောက်တဲ့အချိန်ကြတော့မှကလေးရဲ့မွေးနေ့ကိုတိတ်ပြီးတော့ခယူးမဆိုင်တဲ့ဖခင်ဆိုသူကရောက်ချလာတယ်ကောင်လေးကအဖေကိုပြေးပြီးတော့ဖတ်လိုက်တယ်သူတို့ရောက်လာကြတယ်လူတိုင်းရောက်လာကြတယ်ဆိုပြီးပျော်ရွှင်စွာပြောပြမိပါတယ်အီမီလီယိုကခိတကြောင်နေပေမဲ့ကောင်လေးအနားကိုဂျိုကာရောက်လာတော့လမ်းဖြန့်သွားရတယ်ဂျိုကာကတိတ်တဆိတ်အီမီလီယိုကိုမိဖို့ကြောင့်နဲ့ခေါ်လာတယ်ဧည့်သည်တွေအတွက်ကြက်ဥကြောင်တွေပြုတ်ပေးနဲ့လာရင်ကိစ္စကိုရှင်းပြလိုက်ပါတယ်မင်းမင်းညကငါနဲ့အလုပ်ရှိတာကိုသိရမလားမင်းရောက်မလာခဲ့ဘူးဒီတော့မင်းကလွဲပြီးတော့လူတိုင်းကဘတ်မန်ရောက်လာပြီးရိုက်နှက်တာကိုခံလိုက်ရတယ်အဲ့တော့ငါမကျေနပ်ဘူးကွာအစားကတော့မင်းကိုတပ်ပစ်ဖို့အတွက်လာတာပဲဒီကိုရောက်တော့မင်းရဲ့သားလေးကငါ့ကိုပညာရှိအဆိုတစ်ခုတင်ပေးလိုက်တယ်တပ်ပစ်လိုက်ရင်နောက်ပဲစော့ကစားလို့ရတော့မှလဲတဲ့ငါပြောရဲတယ်ကွာအဲ့ဒီဆောက်ကလေးကအရက်၄ပေပဲရှိရဲ့ဂူရူကြီးတစ်ပါးဖြစ်လိမ့်မယ်ထင်တယ်ဒီတော့ကွာမင်းရဲ့တနက်ပစ်တဲ့လက်မဟုတ်တဲ့နောက်ထပ်လက်တစ်ဖက်ကိုရှေ့ထုတ်ပေးပြီးရင်မအော်နဲ့မိဖို့ထဲမှာမတော်တဆထိသွားတာလို့မင်းရဲ့သားလေးကိုပြောလိုက်ဆိုပြီးငနေရဲ့လက်ချောင်းတွေကိုဖြတ်ပြက်လိုက်ပါတယ်အပြီးမှာတော့ကြက်ဥချောင်းတွေရပြီးဟေးလို့အော်ဟေးရင်အခုနအီမီလီယိုရဲ့လက်ချောင်းတွေပါပါတဲ့ကြက်ဥချောင်းအိုကြီးကိုအရှိသေးလာတယ်စပွဲပေါ်မှာချပေးပြီးတော့ငါပြန်ပြီးနော်လို့ပြောပြီး
ကောင်လေးကိုလက်ပြထွက်လာခဲ့ပါတယ်ကောင်လေးကဂျိုကာကိုမပြန်စေချင်ဘူးဒီတော့နောက်တစ်နှစ်ပြန်လာအောင်မယ်ဆိုပြီးပြောတယ်ရှောက်လန်းကိုရောက်တော့ဂျိုကာအနောက်ကိုကောင်လေးကဘူးတပူးကင်ပြီးတော့ပြေးထွက်လာတယ်ဒီနေ့တရက်ပျော်ရွှင်အောင်လုပ်ပေးလို့ကျေးဇူးတင်ကြောင်းပြောပြီးဂျိုကာနဲ့အတူစော့ခဲ့တဲ့စော့စရာဘူးလေးကိုလက်ဆောင်ပေးလိုက်ပါတယ်ဂျိုကာကမငင်းပါဘူးလက်ခံထားလိုက်တယ်ဖတ်ထားလိုက်ရင်နဲ့စိတ်ချကွာမင်းပြောတယ်လို့သူတို့ထွက်ပြေးဖို့အတွက်ကြိုးစားမှသာငါတပ်ပစ်မယ်ဆိုပြီးလူမိုက်ကိုအတိတ်ပဲပပအပြုံးနဲ့ပြောရင်းနဲ့ comic ကိုအဆုံးသတ်သွားခဲ့ပါတယ်တိတ်ပြီးကိုလာပါတဲ့ comic တစ်ခုပါတာမန်နဲ့ကွဲထွက်ပြီးဂျိုကာရဲ့လောကကြီးပေါ်မြင်တဲ့အမြင်ဂျိုကာတယောက်ဘတ်မန်နဲ့ချမနေချိန်မှာဘာတွေလုပ်နေလဲဆိုတာဂျိုကာဒီအချိန်ပြည့်ရီမောယူနန်းနေပြီးလူတွေကိုပဲလိုက်တက်နေတဲ့ freak တကောင်ငကြောင်တကောင်မဟုတ်ဘူးဆိုတာကိုမြင်ရစေမဲ့ comic တစ်ခုလည်းဖြစ်ပါတယ်ဒီတိတ်ကြီးလာတဲ့ကဘာကြီးထဲမှာဒီယနေ့ဟာတစုံတစ်ယောက်ရဲ့မွေးနေ့ဖြစ်မယ်ဆိုပြီးတော့လည်းမျှော်လင့်မိပါတယ်ထို့အတူအတွက်ကျွန်တော်က freak တယောက်ကအခုဗီဒီယိုနဲ့စုမုံကောင်းတောင်းပေးလိုက်ပါတယ်